မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်တာညွှန်ကြားမှုအစည်းအဝေးမှာ2022ခုနှစ်ဇွန်လ1ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အနှိမ့်ဆုံးဝူချိန်များကတော့နေပြည်တော်နယ်ရန်ကုန်မြို့တို့မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ28ဒီဂရီဆက်စီယံ87ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလူမှာဖန်ဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်သင်တွေမှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကလည်းတပီလုံးမှာတိမ်သင်တွေမှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အချိန်ဒီမှာကပ်ပလီပင်လယ်ပြင်မင်္ဂလာပင်လယ်တောင်ပိုင်းအရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာမုတ်တုံလေးအားတဲ့တွေမှာအားကောင်းနေပြီကျန်မင်္ဂလာပင်လယ်ပေါ့တိမ်သိတဲ့မှာတိမ်ထူထပ်နေပါလိမ့်မြမပင်လေပြင်းမှာမြမကံဦးရဲတချောင်းနဲ့ကံလုံးပင်လေပြင်းတို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလှိုင်းသိတဲ့မှာလှိုင်းကျင်နေပါလိမ့်မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေအားတနားရီကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါလိမ့်လှိုင်းမြင်မှာမြမကံဦးရဲတချောင်းနဲ့ကံလုံးပင်လေပြင်းတို့မှာရှစ်ပေမှာ17ပေကန်ရှိနိုင်ပါလိမ့်ဒီကနေ့ညနေကြီးခတ်မှန်းချက်များအနည်းငယ်ကတော့စကားနဲ့ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့နေပြည်တော်မှာနေရာကြချင်းကချင်ပြည်နယ်စကားနဲ့ဒေသကြီးထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မကွေးတိုင်းဒေသကြီးတို့မှာနေရာစစ်ဆေးနေချင်းပြည်နယ်ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးမွန်ပြည်နယ်တနင်္သာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာနှံ့ပြားမိုးတိုးကြုံရပြီးမွန်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးနေပါတယ်နေပြည်တော်နဲ့ညတော်အတွက်ဒီကနေ့ညနေချင်းမိုးလေဝသအခြေအနေခန့်မှန်းကြမှာနေရာကွက်ကြားမိုးထချုံရပါမယ်အမြင့်ဆုံးဘူးချိန်မှာ33ဒီဂရီဆက်စီယံ67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နဲ့ညတော်အတွက်ဒီကနေ့ညနေချင်းမိုးလေဝသအခြေအနေခန့်မှန်းကြမှာလေနေရာကွက်ကြားမိုးထချုံရပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နဲ့ညတော်အတွက်ဒီကနေ့ညနေချင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်အမြင့်ဆုံးဘူးချိန်မှာ36ဒီဂရီဆက်စီယံ69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့စကားနဲ့နေသားကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာမိုးပူလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်